မန္တလေးစစ်မှုဇုံအတွင်းကယူနိုက်တက်အမရာဘန်အတွင်တနက်ပြတနက်တိုက်သွားခဲ့သူကသူစီလာခဲ့တဲ့ကားကိုမိရှုပ်ကြီးထွက်ပြေးသွားခဲ့ပါတယ်။အော်တိုဘတ်15ရက်နေ့မိုးလယ်3နာရီခွဲခန့်အချိန်က69နှစ်လမ်းနဲ့135မိုင်ရှိတဲ့ယူနိုက်တက်အမရာဘန်စစ်မှုဇုံဘန်ကွဲအတွင်းကိုမတ်တူးစီလာတဲ့အမျိုးသားတယောက်ဝင်လာပြီးဘန်ဝင်တန်းတွေကိုတနက်ပြချိန်ချောက်ကပိုက်ဆံသိမ်းမြောက်ကိုရယူသွားခဲ့တာဖြ
ตนจาบีเติมยาได้แค่ตัวตู้เรลาแก่ดาဖြစ်ပြီးငွေတ ကားတွေ့ရအနီးဝန်းကျင်မှာတော့အဲ့ဒီလူစီးလာခဲ့တဲ့ကားကိုဝါလုံးရက်ကွက်69အေလန်တာယာရီမင်းကြီးလမ်းမြောက်ဖက်နားမှာတွေ့ရှိခဲ့ပါတယ်။ကားရဲ့အတွင်းပိုင်းမှာမီရှို့ထားတာကိုတွေ့ရပြီးဘန်အတွင်းတမျှဝင်တိုက်စဉ်ဝစ်ဆင်ထားခဲ့တဲ့အဝေးအစားတွေကိုလည်းတွေ့ခဲ့ရတယ်လို့သိရပါတယ်။ရဲတပ်ဖွဲ့ကကားတွေ့ရအနီးဝန်းကျင်မှာလိုက်လံရှာဖွေတာတွေလုပ်ခဲ့သေးပေမဲ့တမျှတိုက်သူကိုမ